မင်္ဂလာပါအပျော်တမ်းဝမ်မန်ကီးဘုတ်ဒီနီအပိုင်း22ဒီတစ်ခါကျွန်တော်ကို comment ပေးတာများနေတဲ့ဘယ်လက်ကမတန်ဘူးလို့ညာလက်ကမတန်ဘူးလို့ပေါ့နော်အဲ့ဒါတွေအတွက်လည်းအဆင်ပြေအောင်ပြီးတော့နောက်ပိုင်းမှာကျွန်တော်တို့တီးလာရမယ် style မပါတဲ့သချင်းတစ်ပုတ်ရဲ့အစ piano only နဲ့ထွက်တာတွေအဲ့ဒါအတွက် piano only တီးခတ်နီးအခြေခံလေးတွေကိုရိုးရှင်းလွယ်ကူတာလေးတွေကျွန်တော်ရွေးပြီးတော့ tutorial လုပ်ပေးလိုက်ပါတယ်ရိုးရှင်းလွယ်ကူဖြစ်အောင်လို့ကျွန်တော် CA minor FG ကော့လေးခုတည်းနဲ့အရင်ပြပေးပါမယ်ညာဘက်က CA minor FG တီးနေတဲ့အချိန်မှာဘယ်ဘက်ကကျွန်တော် root note တွေပဲတိုက်တီးမယ် root note ဆိုတာကတော့ C ကော့မှာ Do Mi So C ကော့မှာ C က root note A minor ဆိုရင် A က root note F ဆိုရင် F က root note G ဆိုရင် G က root note ပေါ့ဗျာ Do တွေပေါ့သူကီးရဲ့ Do တွေကအကုန်လုံး root note ပေါ့တစ်ချက်တီးကြည့်လိုက်မယ်ညာဘက်က CA minor FG Do Mi So ပုံစံလေးနဲ့အရင်သွားမယ်1 2 3 4ပြီးသွားရင် A minor 1 2 3 4ပြီးရင် F 1 2 3 4ပြီးရင် G 1 2 3 4ဒီကောင်၄ပါးသွားတဲ့အချိန်မှာကော့လေးခု၄ပါးသွားတဲ့အချိန်မှာဘယ်ဘက်ကကျွန်တော်လိုက်တီးဖို့အတွက်ဒီမှာလက်တန်းလေးနဲ့ C ကိုရင်ထောက်မယ်1ပထမဆုံးချက်မှာတစ်ပြိုင်တည်းတီးမယ်1 2 3 4ပြီးသွားရင် A minor အတွက်ဘယ်ဘက်က A ကိုလက်မနဲ့တီးမယ်1 2 3 4ပြီးရင် F ကိုလက်ညှိုးလေးနဲ့တီးမယ် Fဘယ်ဘက်ကတပားကို1မှာပဲတစ်လုံးစီတီးပြီးတော့အတန်းချိန်ဆွဲထားမယ်ကျွန်တော်ချက်ကြီးပြမယ်1 2 3 4 1 2 3 4 1 2 3 4 1 2 3 4ဒီလိုလေ့ကျင့်တဲ့နေရာမှာကျွန်တော်ပြောနေကြပုံစံအတိုင်းပဲ metronome လေးကိုဖွင့်ပြီးကျင့်ပါခုကျွန်တော် metronome 80လောက်နဲ့ကျွန်တော်တစ်ချက်တီးပြမယ်ဒီလိုကတော့60 80လောက်ကနေစကျင်မှာနောက်ပိုင်းမြန်တယ်လို့ပေါ့နော်အခု metronome လေးနဲ့ကျွန်တော်စတီးမယ် tempo 80နဲ့1 2 3 4 1 2 3 4 1 2 3 4 1 2 3 4 1 2 3 4ဒါကတော့ပုံစံတစ်ခုပေါ့နော်C ကနေ C ကော့ကိုလိုကင်ပြီးတီးရတယ်ကျွန်တော်ကော့တွေကင်တဲ့နေရာမှာ C ဆိုရင် C Do Mi So Do Mi So ဖြစ်ပြီးတော့ကျွန်တော်တို့က So Do Mi လည်းကင်လို့ရတယ် Do Mi So လည်းကင်လို့ရတယ် Mi So Do လည်းကင်လို့ရတယ်ကိုယ့်လက်နဲ့အဆင်ပြေသလိုတေးသွားပေါ်မှာမူတည်ပြီးတော့ကျွန်တော်ကလက်အဆင်ပြေတဲ့အတိုင်းပြောင်းလဲပြီးတော့ကင်ရမယ်ဒီပုံစံပဲအသေးကင်ရမယ်လို့ကျွန်တော်မရှိဘူးဒါကျွန်တော် Do Mi So C ကို Do Mi So နဲ့ကင်တာတကယ်လို့ကျွန်တော်တို့ဆိုဒိုမီနဲ့ကင်မယ်ပေါ့ဆိုဒိုမီနဲ့ကင်မယ်ဆိုရင်ညာဘက်လက်ကိုဆိုဒိုမီပြီးသွားရင် A minor ကိုဆိုလာလက်မလေးကိုလာကိုရွှေ့ပြီးတော့လာဒိုမီပြီးရင် F ကိုကျွန်တော်ဒီလိုကင်လဲရတယ်လာဒိုဖာ F ကိုဒီလိုကင်လဲရတယ်လို့ဒီလိုလဲရတယ်ဒီပုံစံမှာတော့ဒီဟာလေးရွှေ့တာတော့ပိုအဆင်ပြေတာပေါ့1 2 3 4 1 2 3 4 1 2 3 4ပြီးရင်ဆိုတီရေဂျီ1 2 3 4အဲ့ဒါလေးကိုကျွန်တော်ဘယ်ဘက်ကတစ်လုံးထောက်မယ်ကျွန်တော်တမ်ပိုလေးနဲ့ချက်တီးကြည့်မယ်2 3 4 1 2 3 4 ဒါကျွန်တော်ခုနဒီမှာကြီးတယ်အခုဒီမှာတီးတယ်နောက်တစ်ခါဘယ်ဘက်လဲအဲ့လိုပဲကျွန်တော်ဒိုကိုဒီလိုလက်မနဲ့တီးပြီးတော့ဒီဒိုကနေစပြီးတော့လဲကျွန်တော်တီးလို့ရတယ်အဲ့မှာကျွန်တော်မီဆိုဒိုနဲ့ဒီဘက်ကညာဘက်ကိုပဲနောက်တစ်ပုံစံပေါ့မီဆိုဒို
မီဆိုဒိုတီးလို့ရတယ်အဲ့တော့မီဆိုဒိုနဲ့ကိုကျွန်တော်တစ်ချက်တီးကြည့်မယ်မီဆိုဒိုလက်မရဲ့လက်ညှိုးရဲ့လက်တန်းလေးရဲ့လည်းရတယ်လက်ခလဲနဲ့လည်းရတယ်ဒီလိုလေးတီးလိုက်တာတော့ပိုအဆင်ပြေမယ်လို့ထင်တယ်အဲ့တော့ကျွန်တော်မှာထုံးတဲ့တိုင်း1မှာဒီတိုင်းနဲ့တီးမယ်ပြီးရင်2 3 4ပြီးရင် A minor ကိုဒီလက်ခလဲလေးနဲ့ပြောင်းကန်လိုက်မယ်ဒီဘက်က A လေးထောက်မယ်လက်မနဲ့1 2 3 4ပြီးရင်ဒီဘက်ကမီကိုဖာကိုပြောင်းပြီးတော့ဖာလာဒို Fဒါလေးကိုကျွန်တော်မထုံနှုံးနဲ့တစ်ချက်တီးမယ်1 2 3 4 2 3 4 1 2 3 4 1 2 3 4 1 2 3 4ဒါညာဘက်ကပုံစံကျွန်တော်3မျိုးရှိပါပြီဆိုတော့ဒိုမီဆိုနဲ့တီးတယ်ဆိုဒိုမီနဲ့တီးတယ်မီဆိုဒိုနဲ့တီးတယ်လက်ပုံစံ3မျိုးပေါ့အဲ့လိုပဲဘယ်ဘက်ကလည်းကျွန်တော်တို့ဒီမှာအခုကျွန်တော်သွားတဲ့ပုံစံကလက်တန်းတွေတူစတယ်ဒိုလာဖာဆိုတို့တီးလိုက်ရတယ်ဒိုလာဖာဆိုတို့သွားလိုက်ရတယ် C A minor F G ပေါ့နော် C A F G အဲ့ဒါကိုဒီဘက်မှာသွားမယ်ဆိုရင်လည်းရတယ်ဒိုလက်မလေးနဲ့ကင်လိုက်ဒိုပြီးရင်လက်ကလေးနဲ့လာ A ပေါ့ C A F G အဲ့တော့ဒီကရိုးရှင်းဒီဒိုမီဆိုပုံစံလေးကျွန်တော်ချက်တီးပြမယ်1 2 3 4 A minor ကိုဒီကလက်ညှိုးလေးနဲ့ A minor ကိုတီးလိုက်မယ်ဒီဟာနဲ့လက်ကလေးနဲ့တီးလိုက်ရတယ်ဒီဘက်က A minor ကိုဒီလိုကင်မယ်1 2 3 4ပြီးသွားရင်လက်တန်းလေးနဲ့ဒီဘက်က F ကိုတီးမယ်ဒီဘက်က F တီးမယ်1 2 3 4ဒီဘက်က G ကိုလက်ကြွယ်နဲ့တီးမယ်အဲ့ဒါလေးကိုကျွန်တော်မထုံနှုံးနဲ့တစ်ချက်တီးပြမယ်1 2 3 4 1 2 3 4 1 2 3 4 ဒါဘယ်ဘက်လက်ပုံစံတပုံစံပေါ့နော်ကျွန်တော်ကတချင်းရဲ့အနေထားပေါ်မူတည်ပြီးတော့ဘယ်ညာလက်တွေကအဆင်ပြေတဲ့နေရာမှာအဆင်ပြေတဲ့ position နဲ့ကင်လို့ရတယ်အဓိကသူ့အလုံးမှန်ကန်အောင်တီးဖို့ပဲအရေးကြီးတယ်ဒါကတော့အယိုးရှင်းဆုံး piano only အတွက်အစပြိုးခြင်းပါအဲ့ဒီမှာကျွန်တော်တို့ကအကောင်ကိုပဲကျွန်တော်တပုံစံတီးပြမယ်အဲ့ဒါကကြတော့ဒီဘက်ကခုန1 အဲ့ဒါကိုအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့1မှာဒီမီဆိုပဲတီးမယ်ပြီးရင်1 and မှာလက်မတီးမယ်ဒို1 and 2 and 3 and 4 and ဒါတပုံစံပေါ့နော်အဲ့ဆိုဒီပုံစံလေးကိုကျွန်တော်တီးကြည့်မယ်1 and 2 and 3 and 4 and 1 and 2 and 3 and 4 andကော့ပုံစံမျိုးမျိုးမှာအဲ့လိုပဲဒိုမီဆိုနဲ့လို့ဆိုဒိုမီနဲ့လည်းအဲ့လိုပဲပြောင်းတီးကြည့်မယ်ဒီဘက်မှာဆိုတဲ့ဒီလိုပဲအဲ့လိုပုံစံကို၃မျိုးလုံးကိုပြောင်းပြီးတော့တီးကြည့်ပါခွေပါနှုံးနဲ့ဘယ်ဘက်ကတော့တစ်လုံးနဲ့ပဲအရင်တီးရောမထွန်းနှုံးလေးနဲ့တစ်ချက်ဒိုမီဆိုကိုင်တဲ့ပုံစံလေးနဲ့တစ်ချက်တီးပြမယ်2 3 4 1 2 3
ဟိုဒီပုံစံလေးကိုအရင်လေ့ကျင့်ကြည့်ပါနောက်သင်ခန်းစာမှာကျွန်တော်ဒီဘက်ကဒိုးတစ်ခုတည်းမဟုတ်တော့ဘဲနဲ့တခြားလုံးတွေပါတွဲတီးတာကိုထည့်ပေးပါမယ်အစင်မပြေတာများရှိရင်ကျွန်တော်ကို comment မှာပြောခဲ့ပေးပါကျွန်တော်ပြန်ဖြေပေးပါမယ်ကြည့်ရှုပေးတဲ့မိတ်ဆွေအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်တို့ပြန်ဆုံကြပါမယ်